အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဇူလိုင်လကုန်အထိထိန်းချုပ်နယ်မြေတွေမှာတရားရုံး28ရုံဖွင့်လှစ်ထားပြီးစစ်ဘက်ဆိုင်ရာပြစ်မှုတွေကိုပါစစ်တရားရုံးဖွဲ့စည်းပြီးစစ်ဆေးဆောင်ရွက်နေတယ်လို့ NUG တရားရုံးဝန်ကြီးဌာနသတင်းအချက်အလက်နဲ့နေပညာဌာနညွှန်ကြားရေးမှူးကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရတရားရုံးဝန်ကြီးဌာနကနေ2023ခုနှစ်ဇူလိုင်လကုန်အထိတရားမမှု42မှုရာဇဝတ်မှု194မှုကိုစစ်ဆေးခဲ့ပြီးတရားမမှု123မှုရာဇဝတ်မှု192မှုကိုတော့စစ်ဆေးဆဲဖြစ်တယ်လို့သိရပါတယ်စစ်ဆေးခဲ့တဲ့ရာဇဝတ်မှု194မှုထဲမှာအမြင့်ဆုံးပြစ်ဒဏ်အနေနဲ့အလုတ်ကျန်းတဲ့1015နှစ်အထိချမှတ်ခဲ့ပါတယ်အကျဉ်းသားတွေကိုတော့အချုပ်ထောင်အကျဉ်းထောင်100မြို့နယ်တွေမှာထိန်းသိမ်းထားပြီးအချုပ်ထောင်အကျဉ်းထောင်မရှိသေးတဲ့မြို့နယ်တွေမှာတော့တပ်ဆိုင်ရာပအဖပကဖအဖွဲ့တွေရဲ့အချုပ်ထောင်တွေမှာထိန်းသိမ်းထားတယ်လို့ NUG တရားရုံးဝန်ကြီးဌာနကပြောပါတယ်အမှုအများဆိုတော့အရက်ဖက်ပြစ်မှုတွေဖြစ်ပြီးတော့တရားခဏ်တွေကစစ်ဘက်ကဖြစ်တဲ့အမှုအချို့လဲပါဝင်နေပေါ့နော်စစ်ဘက်ဆိုင်ရာအမှုတွေကိုစစ်ရေးပြစ်မှုဆိုင်ရာစုံစမ်းစစ်ဆေးရေးဘဟုကော်မရှင်ကနေပြီးတော့ဂိုင်တွေဖြည့်ရှင်းလျက်ရှိတယ်ဖြစ်ပွားတဲ့အမှုလိုက်စစ်တရားရုံးအစစ်အစင်ဖွဲ့စည်းပြီးတော့စစ်ဆေးစီရင်လျက်ရှိတယ်စစ်ဘက်မှုကတော့133မှုထိရှိပြီးတော့အချို့မှုတွေကိုစစ်တရားရုံးတွေကစစ်ဆေးနေပြီးဖြစ်တယ်ပေါ့နော်စစ်ဆေးပြီးရာဇဝတ်မှုပေါ့နော်လေမှုမှာဆိုလို့ရှိရင်အမြင့်ဆုံးချမှတ်ခဲ့တဲ့ပြည်တံအလုတ်တန်းတဲ့ထောင်တန်း15နှစ်ထိချမှတ်ခဲ့တာရှိတယ်ပေါ့နော်အချုပ်သားအကျဉ်းသားတွေကိုဒီအချုပ်ထောင်အကျဉ်းထောင်ရှိတဲ့မြို့တွေမှာဆိုရင်အကျဉ်းထောင်ချုပ်ထောင်တွေမှာထိသိမ်းထားပြီးတော့ဒီအချုပ်ထောင်အကျဉ်းထောင်မရှိသေးတဲ့မြို့နယ်တွေမှာဆိုလို့ရှိရင်တော့တပ်ဆိုင်ရာမြို့နယ်ပါပါပါကဖအချုပ်မှာထိသိမ်းထားပါတယ်လို့ NUG တရားရုံးတွေကဆွဲချက်တင်လိုက်တဲ့အမှုတွေကိုအမျိုးအစားခွဲခြားထားတာမရှိဘဲထိုက်တဲ့ပြည်တံပေးနိုင်ရေးဆောင်ရွက်နေတယ်လို့လည်းသူကဆက်ပြောပါတယ်စစ်ဘက်ဆိုင်ရာပြစ်မှုတွေကိုတော့စစ်ရေးပြစ်မှုဆိုင်ရာအမှုပေါ်မူတည်ပြီးစစ်တရားရုံးဖွဲ့စည်းပြီးဆောင်ရွက်နေတာပါ။တပ်ဆိုင်ရာစစ်ရေးပြစ်မှုစီရင်ပြီးရင်စစ်တရားရုံးကအလိုလျောက်ပြက်ပြက်သွားသလိုအမှုပေါ်မူတည်ပြီးပြစ်ဒဏ်ချမှတ်နေတယ်လို့လည်းသိရပါတယ်။စစ်ဘက်ဆိုင်ရာပြစ်မှုပေါင်း133မှုကိုစစ်တရားရုံးတွေကစစ်ဆေးနေတယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့တရားရုံး28ရုံးကိုရွှေဘိုမုံရွာခင်ဦး၊စကိုင်းပလဲရေဦး၊ဂန့်ကောကတာကောလင်ကန့်ဘလူးဗမောက်ကျွန်းလအင်းတော်ဆတဲ့မြို့နယ်တွေအပါအဝင်28မြို့နယ်မှာဖွင့်လှစ်ထားတာပါတရားရုံးတွေကို2023ခုနှစ်အတွင်းမှာမြို့နယ်ရုံးပေါင်း100အထိဖွင့်လှစ်သွားဖို့စီစဉ်နေတယ်လို့ NUG တရားရုံးဝန်ကြီးဌာနကပြောပါတယ်မြို့နယ်28မြို့နယ်မှာတရားရုံးတွေဖွင့်စီထားသလိုတရားလူကြီး3ဦးပါဝင်တဲ့ဂျားကာလာအယူခံတရားရုံးကိုလည်းဖွင့်စီထူထောင်ထားတာကြောင့်အယူခံအမှုတွေကိုပါစီရင်နိုင်မယ်လို့သိရပါတယ်တရားစီရင်ဆောင်ရွက်တဲ့အခါမှာနေမည်တင်ငင်ရေးကလည်းစိန်ခေါ်မှုရှိနေပြီးတရားဥပဒေစိုးမိုးဖို့ဆက်လက်ဆောင်ရွက်သွားမယ်လို့ NUG တရားရုံးဝန်ကြီးဌာနကဆိုပါတယ်။ဒီတော်လှန်ရေးကာလဖြစ်တဲ့လျောက်တော်လှန်ရေးရည်ချိန်နဲ့ကန့်ညီတဲ့တရားစီရင်ရေးလုပ်ငန်းတွေကိုအဓိကထားပြီးတော့ဆောင်ရွက်ရတဲ့အတွက်ပြည်သူတွေရဲ့အားမလို့အားမရဖြစ်တာကိုအဓိကအနေနဲ့ခန်းစားမိတယ်ပေါ့နော်။ပြည်ပြည့်စုံတဲ့တရားဥပဒေစိုးမိုးရေးနဲ့ဒီတရားစီရင်ရေးတရားပေါ်ပေါက်ဖို့အတွက်အခြေခံလိုအပ်ချက်တွေအများကြီးရှိတဲ့အထက်ကနေပြီးတော့မှနေမြေတည်ငြိမ်အေးချမ်းမှုတို့လူဆွမ်းအရေးမြင့်တဲ့ဗဏ္ဍာရေးအခြေအနေတွေဆိုတာလည်းအခြေခံလိုအပ်ချက်တွေဖြစ်တယ်ပေါ့နော်။အဲ့လိုအခြေခံလိုအပ်ချက်တွေဖြစ်တဲ့လျောက်မလို့နည်းမြေစိုးမိုးမှုရရှိအောင်ဆောင်ရွက်လျက်ရှိတဲ့တပြိုင်နက်ထဲမှာပဲကျမတို့တရားစီရင်ရေးရနေပြီးတော့လေတရားဥပဒေစိုးမိုးရေးတွေကိုကြိုးပမ်းပေါ်ဆောင်လျက်ရှိတယ်ပေါ့နော် NUG တရားရေးဝန်ကြီးဌာနက2021ခုနှစ်ဇွန်လ9ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာပါတရားစီရင်ရေးနဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်တဲ့အခါမှာနိုင်ငံတကာစံနှုန်းနဲ့ကန့်ညီတဲ့အကျဉ်းထောင်လက်ဆွဲအကျဉ်းထောင်ဥပဒေတွေနဲ့ဆောင်ရွက်နေပြီးပြည်မှုကျူးလွန်မှုတွေကိုအပြစ်ပေးတဲ့အခါမှာအကျင့်စာရေးတာပြုပြင်ရေးကိုဥတည်ဆောင်ရွက်သွားဖို့ရှိတယ်လို့လည်း NUG တရားရုံးဝန်ကြီးဌာနကဆိုပါတယ်